အားလုံးပဲမင်္ဂလာပါရှင် Studio Time Audiobook အစီအစဉ်မှာကြိုဆိုပါတယ်အခုပြောပြပေးမယ့်ပုံရင်လေးကတော့စာရေးသူနန္နာမိုးကျက်ရေးသားထားတဲ့38ပြားမင်္ဂလာတရားပုံရင်များထဲမှာမှလိမ့်တပတ်လူမိုင်းဆိုတဲ့ပုံမြင်ဇဝတ္ထုလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်လွန်လွေပြီးတဲ့ကာလဘာယာနသီပြီးမှာဗြမရမင်းကြီးစိုးစံစဉ်အခါတုန်းကအဲ့ဒီဘာယာနသီပြီးမှာလုပ်ငန်းဆက်သူလုပ်ကြမယ်ဆိုပြီးမိဖွဲ့လိုက်ကြတဲ့ကုန်သည်နှစ်ဦးရှိတယ်။တဦးရဲ့အမိကပန္တိတာလို့ကြံတဦးရဲ့အမိကတော့အတိပန္တိတာတဲ့။ဟိုးအရင်တုန်းကတော့တီးကြစီကုံရောင်းကုံဝဲလုတ်ခဲ့ကြတာပါ။အခုလိုပေါင်းစည်းမိကြတာက၂ယောက်ပေါင်းဆက်လိုက်ရင်အရင်နည်းများလာမယ်။ဥကောင်တစ်လုံးအစားဥကောင်နှလုံးနဲ့တိုင်မင်းညှိနှိုင်းဖြည့်ရှင်းလိုက်ကြမယ်ဆိုရင်ပုံမကောင်းမလာမှာပဲဆိုတဲ့ရည်ရွယ်ချက်နဲ့နှစ်ဦးသားပေါင်းစည်းမိကြတာပေါ့။ဒီလိုနဲ့သူတို့နှစ်ဦးဟာအချိုးကျရင်းနှီးငွေထည့်ငွေနဲ့ကုံရောင်းကုံဝဲပြုခဲ့ကြတယ်။အမြတ်အစွန်တော်တော်များများရရှိလာပြီးအညီအမျှခွဲဝေကြဖို့တိုင်ပင်ပြောဆိုရင်းနဲ့ဇနပုတ်ဒေသတွေကနဲ့ဘာယာနသီကိုပြန်လည်ရောက်ရှိလာခဲ့ကြတယ်။ကန်တူအကျိုးပေးလို့ဆိုရမလားမသိဘူး။နှစ်ဦးသားပေါင်းဆက်ပြီးလဲငါရအနဲ့တင်ဆောင်သွားတဲ့ကုန်စည်တွေဟာခရိုင်းလိုတလားတီတီတလားဆန်းဆန်းအောင်ရောင်းမနေရဘူး။သတင်းပတ်အနေငယ်တဲ့နဲ့ကုန်သွားတယ်ဆိုတော့နှစ်ဦးသားဝမ်းမြောက်ဝမ်းသာဖြစ်ကြတာဘာပြောကောင်းမလဲ။ဒါနဲ့အမျက်အစွန်းတွေကိုခွဲဝေကြတဲ့အခါအတိပန္ဒီတာကအစုသုံးစုခုလိုက်ပြီးငါကအမျက်ဝေစုနှစ်ခုရထိုက်တယ်။ဒါကြောင့်နှစ်စုယူမယ်လို့ပြောပြီးအဝေးသက်ပြားတွေကိုကျုံးယူမယ်အလုံးမှာပန္ဒီတာကအတိပန္ဒီတာရဲ့လက်ကိုကာစီထားရင်"အိုးနေပါအောင်အတိပန္ဒီတာရဲ့နှစ်ယောက်ဆက်တူလုပ်တဲ့ဥစ္စာနှစ်ပုံခွဲပြီးတပုံစီရရမှာပေါ့"သုံးပုံခွဲပြီးအတင်ကနှစ်ပုံယူမယ်ဆိုတာတော့မဟုတ်သေးဘူးလို့ထင်ပါတယ်နော်။ကဲရှင်းစမ်းပါအောင်။တင်ကဘာကြောင့်နှစ်ပုံရထိုက်လဲဆိုတာကိုလို့မေးမြန်းလိုက်တယ်။အတိပန္တိတကလည်းယူရမယ်လေ။ယူတိုက်လို့ယူကိုယူရမယ်။ဘာကြောင့်ဆိုတော့ငါရဲ့နာမည်ကအတိပန္တိတလေ။တင်ရဲ့နာမည်ကပန္တိတ။ဒီတော့တင်ထက်ငါကအမိမာအတိဆိုတဲ့နှလုံးပေါ်နေတယ်။ဒါကြောင့်ငါကနှစ်စုသင်ကတစ်စုမဟုတ်ဘူးလားလို့ပြောတယ်။ပန္တိတာကလည်းမဟုတ်သေးဘူးထင်တယ်လို့ပြန်ပြောတော့အတိပန္တိတာကဘာဖြစ်လို့မဟုတ်ရမှာလဲလို့ပြန်မိတာပေါ့။ပန္တိတာကလည်းဘာဖြစ်လို့ဆိုသင်နဲ့ငါအရင်အနည်းဆိုင်ထုတ်ကြတာအညီမျှပဲမဟုတ်လား။ရောင်းရေးဝယ်ရေးမှာလည်းနှစ်ယောက်အတူတူအားထုတ်ခဲ့ကြတာပဲ။ဒီတော့အညီမျှပဲဝေစုခွဲရမှာပေါ့လို့ပြောကြတယ်။အဲ့ဒီလိုပြောဆိုရင်နှစ်ယောက်သားအငင်းပွားကြတော့တာပေါ့။အဲ့ဒီအချိန်အတိပန္နိတာရဲ့ခေါင်းထဲကိုအကြံတစ်ခုကဖြတ်ခနဲဝင်လာတယ်။ဒါဆိုခဏနေအောင်ပြီးတော့မှဝေစုခွဲကြမယ်လို့ပြောဆိုပြီးသူ့ရဲ့အိမ်ကိုပြန်သွားခဲ့တယ်။အိမ်ကိုပြန်ရောက်တဲ့အခါဖခင်နဲ့တွေ့ပြီးအုံဖခင်ဖခင်ဟာရုပ်ကဆိုးအယောင်ဆောင်ပြီးရွာထိပ်ကတစ်ခေါင်းထဲရှိတဲ့အပင်တဲကိုဝင်နေရစ်ပါ။ကျွန်တော်နဲ့ပန္နိတာတို့ရောက်လာတဲ့အခါကျွန်တော်ကအမေးပြူလာရင်အတိပန္နိတာသင်ဟာအတိပန္တိတာထက်အမိနှလုံးပုံနေတဲ့အတွက်အဆုနှဆုရတဲ့နယ်လို့ဆုံးဖြတ်ပေးပါလို့အချိန်အဆက်လုပ်ပြီးစီးဝါကြိုက်ခဲ့တယ်။ဖခင်ပြစ်သူဟာလည်းသူ့သားလူမိုင်းရဲ့လုံရမှားနေတာကိုသိပင်မဲ့လူမိုင်းဘက်ကိုအာသာနေတော့သဘောတူခဲ့တာပေါ့။မကြခင်မှာပဲအတိပန္တိတာဟာပန္တိတာစီကိုပြန်ရောက်လာခဲ့တယ်။ပြီးတာနဲ့ပန္တိတာတင်နဲ့ငါအငင်းပွားနေတဲ့ကိစ္စပြေလည်သွားရအောင်ရွာတိတ်ကယူကဆိုးနေတဲ့တပင်ကြီးစီကိုတွားပြီးအဆုံးအဖြတ်ခံယူကြအောင်လို့ပြောခဲ့တယ်။အဲ့ဒီလိုပြောလာတော့ပန္တိတာလည်းသဘောရွတ်မှတ်ပြီးတော့အတိပန္တိတာနဲ့အတူယူကဆိုးနေတဲ့ရွာထိတ်တပင်ကြီးစီကိုလိုက်လာခဲ့တာပေါ့။အတိပန္တိတာကလည်းသူ့ချိုးတင်တန်စီထားတဲ့အတိုင်းရွာထိတ်ညောင်မင်းကြီးစီကိုရောက်တော့အမွေနဲ့သားရင်းနဲ့ပါတာပြီး"အိုးအရှင်ယူကဆိုးမင်းအကျွန်ုပ်သည်အတိပန္တိတဖြစ်ပါれအကျွန်ုပ်နှင့်ပါလာသူမှာပန္တိတဖြစ်ပါれကျွန်ုပ်တို့နှစ်ဦးသားကုံရွယ်ကြရမှာအမြတ်အစွန်းများရတဲ့အမြတ်ငွေတွေကိုဝေစုခွဲရမှာအငင်းပွားနေကြတာပါတို့ဖြစ်ပါ၍အရှင်ယုတ်ကဆိုးမင်းအနေနဲ့မိသူကမိမြအမြတ်ဝေစုယူတဲ့ပါကြောင်းဆုံးဖြတ်ပေးတော်မူပါခမညာလို့တောင်းပန်လျှောက်ထားလိုက်တယ်အဲ့ဒီအချိန်မှာပဲတစ်ခေါင်းထဲကနေပြီးတော့အတန်တလန်ထွက်ပေါ်လာခဲ့တယ်ပန္တိတာသည်ဝေစုတုသာယူထိုက်၏အတိပန္တိတာမှာမူနမဲအကြီးအတွက်နှလုံးပေါ်သည်ဖြင့်ဝေစုနှစ်စုကိုရယူထိုက်သည်တဲ့
Arilo, the Kaunega Sumia Dango Jala Yaro, Banditale, Tandia Windwagere. Yogasuga, a gulum yobiosurago, Jama Majabuego. Egana, the Kaunema, Ludia Wimbi Biosurapileme. Yogasu a sido, Penny Mamaho Bulu, 2 million, 2 million, and Nina Machi Gauri, the Yachaudigo Bulu, the Kaunego told Hebby, Misho like Dore. Me down Mimia Nile, Tala Eche. The county machine, a deep and detire packing lay, McCann I know, be, Miss Diary, a being go to a liar or a boat. A being go yardane, moji chamane, a chino, dealer gama, bandita suraha, pinya shibi, gamo mumia labare. Jota a deep and dita happy, Lugamaho, gouges and lay a lumai tapi body. Joha, lumai pite a deep and dita sakaku naya milu, to go me where milu. A curo, Milan Kaya Babo Lalu or Hipparore. Lu Miale, why on La Javi? A Piemango Tishidore Camaro, Gouches and Lede Lumai Gong de a deep bandita ha, do ye a mago doing can be, a mian way the word didico, bandita go quay be la yavarore. Lumai go, bumble me waging a yalago, pagging camia, Jashi Dora happy, then answer you way, gong la parore quay. Now tap your baby may bomb in the garro, pinna she lay moose so we do leap your body, she. She lonely be a caronga ball. By an a TV go, Pierre Minty Susan or Mubari. Eri galama, lay moo to ule she gay. Eri lay mooha, that is she ye, yam pinna am your mean she ye, but who do darry nay lay peace on me. The knee up you know, pinna she do the uwe ball. The name are all, Pinyashi Lemuha, Gonzi Guda Yang Webu Adra, Langayago Pinsingere. Along Pizomi Surane, Ledarego Usambi, and now where a yago tropa lagejari. Dilone, Dor Old Kushi Yago Yakejarapo. Eri Aka, Pinyashi Lemuga, Dor Oye a chain ego, Lele a gay calide. Bido, Leda Alongo, Kitas a can chapel, and maybe like day. Eri now maro, let the marigo call you so easy, like be. Among no, Maru a good young needed dog old jima, a say penny she the low, a say dee really, a miaji she need jarre. Nga lele a gay cat baby. Eri do, among no a nene, change out a shattered day a car, go massaure a digo digaye, Nago mimi and jim a buene, massaja vane so be, that he bays a gap your jarta gay body. Dilone, let the mariha. Kitas a can chabi, chabio bo a drap, tinge out with a low shirane, dog old tego wimby, tinge out with shabu jarre. Eddie a car, a benji de bingo, drilla yare. Eddie a benji ma dini de a diri ha, the yet diri lobe. Kaina pitrebi, a diri sura, wingwingo walu bo. Tane, look the yoga, a pin mogo dabby kuka. Hey, tarega, the yet di merry maho lalo, alka jane lurigo, mimi and like day. Jane Lurigale, the Yadilo Tinabe, Behemus Alero Mabio Dabu, Binziri, a guy in Kadri, a jewel a ledri, a boy in Diri Caro, the Yapi Mat, the Yapi and Dime, Coolare a digo, which is Emma on Lusore. Hogde, the Yadi and Emma, the Gago, the Yadi and Emmegua, Tasule, Quedarabo, Naga, the Yadi so Jaima Jaide, Jaya Mabogua, Majaide Dusura, Lumai Bay, the Garam she did in Mahola. A yardrin lapet, a diamond wet, a deed in the yard day. The gayro, the rogada, the yard dealo temani jara. A say pinga de lare, a say deepen nere. Tago madide, pinya made a leather mat chugaro, sayaga and jong lo, sawin yare sobi, kusuja, quesaja, sata janepo. The chu, then the yazin win a leather mariga, kusu keja bin me, quesay masasa javo. Pinyashi lemugo, piata mimia mesovi, juge jare. Eri a chamma, pinyashi lemugale, tinsha trotte at ucho, piao chamma la jare at drap, like doare a car, a saving alma, a same mini de durego, drilla yare. Tanebe, or anzire serego digrebi, or anzire. A summer than some mebi, same adore ducho garo, they don't care abo. Masatawa did a dure latega at these a drigole, don't you see, gay body? Pinyashi lemungale, a mound no, a raja, not that he big it up, a mound no sinajiba,
တရက်ပင်နဲ့တူတဲ့အစိတ်ဝင်ဟာတကယ်သာတရက်ပင်ရှိနေမယ်ဆိုရင်လူတွေနဲ့နေတဲ့အရက်ဒေသနဲ့တိတ်ပြီးဝေးကွာလာတာမဟုတ်တဲ့အတွက်အခုလိုအသီးတွေတီးပြီးဆိုရင်လာရောက်ဆွေယူကြမှာပေါ့အကိုင်းအခက်အရွက်အလက်တွေလဲကျိုးရန်ကျိုးပဲ့တယ်ပဲ့ကုန်မှာပေါ့ဒါပေမဲ့အကိုင်းအခက်အရွက်အလက်တွေကပြည့်ပြည့်စုံစုံအသီးတွေကလည်းပြည့်ပြည့်စုံစုံအရာမယွင်းခူးမဲ့သူနှစ်ထီဆိုတာကစဉ်းစားစရာမကောင်းဘူးလားလူတွေမဆိုတာနဲ့ကြီးငှက်တွေရှင့်တွေလင်းဆွဲတွေလင်းနို့တွေတောင်မှမတို့မစိတ်မစားကြဘူးဆိုတော့မစားမကောက်နဲ့အသီးဖြစ်နေလို့ပေါ့အစိတ်သီးတွေဖြစ်နေလို့ပေါ့လို့စဉ်းစားတွေးခေါ်ပြတယ်အဲ့ဒီအခါလှဲသားအပေါင်းတို့ကလည်းအရှင်လှဲမူအရှင်ဟာပညာရှိပြီးသားပါပဲပညာရှိကိုအမိတဟဲပြုဝင်ရလို့မိဝဲစည်းကပ်ပေါင်းတင်ရလို့ကျွန်ုပ်တို့ဟာအသက်ချမ်းသာရရခဲ့ပါပြီလို့ပြောဆိုပြီးဥခိုက်ပူဇော်ကြတယ်အရင်နောက်မှာတော့ပညာရှိလဲမှုလဲကွယ်လွန်သူအချို့ကိုကောင်းမွန်စွာတကြိုပြီးခရီးဆက်လက်ထွက်ခွာလာခဲ့တယ်။ပညာရှိနဲ့ပေါင်းဖော်မွေးလျော်ရတဲ့အကျိုးကုန်အင်ဟာအတိုင်းမသိကြီးမားလှပါတော့တယ်ကွယ်။နောက်ထပ်တင်ဆက်ပေးမှာကတော့ပူဇော်ထိုက်သူကိုပူဇော်ပါဆိုတဲ့ပုံမြင်သဝတ္ထုလေးပဲဖြစ်ပါတယ်ရှင်။တခါတုန်းကသာဝတိပီမာအဒိနာပုပ္ပကားဆိုတဲ့တထေးကြီးတူရှိတယ်။သူဟာတိတ်ကိုပဲနှမျောတွန်တိုးကစီးနေတဲ့သူပဲ။သူ့ဘဝမှာမိသူတူတယောက်ကိုမှပစ္စည်းတစ်စုံတရာမပေးခဲ့ဘူးတဲ့အတွက်ကြောင့်အဒိနာပုပ္ပကားရဲ့လို့အမိမိရရချင်းဖြစ်တယ်။တထေးကြီးမှာသားတယောက်ရှိပါတယ်။တထေးကြီးလည်းတူဦးဒီတော့သားဖြစ်တဲ့အတွက်တိတ်ကိုချစ်ရှာတယ်။ချစ်ရှာလွန်းလို့နှထောင်းကိုဆင်ပေးခြင်းခဲ့ပေမဲ့လည်းပရင်လက်ခပေးရမှာကိုနှမျောတွန်တိုလာတဲ့အတွက်သူကိုယ်တိုင်မဲ့နှထောင်းလုံးလို့တားပြစ်သူကိုစင်မြန်းပေးခဲ့တယ်။သူ့ရဲ့လက်ရာဟာပုံပန်းမကြတဲ့အတွက်သူ့သားရဲ့အမိဟာလည်းမထကုံတလီလို့အမိတွင်ခဲ့တယ်။မထကုံတလီ16နှစ်သားအရွယ်ကိုရောက်တော့ပြင်းထန်စွာနာမကျန်းဖြစ်ပါတော့တယ်။အဲဒီအခါဖခင်တထေးကြီးဟာစေဘိုးဝါကကုံကြမှာကိုနှမျောတွန်တိုလာတာမို့တတမြအမှတ်တမြစေမိတို့တွေနဲ့ပဲကုသပေးခဲ့တယ်။လူမမာလာမေးကြတဲ့အခါကွန်စေတို့ကုန်ကြမှာဆိုတဲ့အတွက်တားပြစ်သူကိုအိမ်ထဲမှာပဲထားခဲ့တယ်။တထေးကတော်ကြီးဟာတားပြစ်သူမချိမဆက်ဝေဒနာခံစားနေရတာကိုတွေ့မြင်တဲ့အခါမရှုရမမြင်ရတဲ့အတွက်လင်းပြစ်သူတထေးကြီးကိုအရှင်စေစရာတမားတော်တွေကိုပင့်ပြီးကုသပေးပါလို့တောင်းပန်ပြောဆိုပါတယ်။ဒီတော့တထေးကြီးကရှင်မတင်ဟာငားရဲ့စီစဉ်ဥစ္စာတွေကုံအောင်ပြောဆိုရသလားလို့ဆိုပြီးကျိန်းတောင်ကျိန်းမောင်းလိုက်ပါသေးတယ်။ဒါဖြစ်သူမထကုံတလီဟာထိရောက်တဲ့ဈေးဝကုသမှုကိုမခံရတာမလို့တနေ့တစ်နေ့ဝေဒနာတွေတိုးတိုးလာနေတော့တထေးကြီးလည်းအကြံတစ်ခုရလာခဲ့တယ်။ဒါကတော့ဆေးစရာတွေအိမ်ကိုသွားပြီးမတိမတာဈေးနီးတွေစုံစမ်းတာပေါ့။လူနာကိုအလိုက်ရင်ငွေကုန်ကြီးကြများမှာကိုစိုးရိမ်တာကြောင့်ပေါ့။ဆေးစရာဒီလိုမျိုးယောဂဝေဒနာခံစားနေရရင်ဘလိုမျိုးဆေးချက်နဲ့ကုသရပါမလဲလို့မေးမြန်းနေဆေးစရာတွေကလည်းတထေးကြီးပြောတဲ့ယောဂဟာတာမန်ဆေးချက်လောက်နဲ့တင်ကုသလို့မရတာမလို့တော်စွာယောစွာဆေးနည်းတွေပဲပြီးလိုက်ပါတယ်ဒါနဲ့တထေးကြီးလည်းဆေးစရာတွေပြောတဲ့ဆေးနည်းအတိုင်းတင်မြေတစ်ခေါက်တွေကိုရှောင်းဖွေတူထောင်းပြီးတားလူမမာကိုတိုက်ကျွေးခဲ့တယ်ဒါပေမဲ့သားရဲ့ယောဂဝေဒနာဟာတက်တာလာခြင်းမရှိပဲတိုးတက်တိုးတိုးလာလေတော့မတက်နိုင်တဲ့အဆုံးကြကမှစေသေးကြီးဟာဆေးစရာတွေကိုပင့်မာတော့တယ်။ဆေးစရာတွေလည်းမထကုံတလီရဲ့ယောဂဝေဒနာကိုစမ်းသက်ကြတယ်။ဒါပေမဲ့မရတော့ဘူးဆိုတာကိုရိပ်စားမိကြတာနဲ့တထေးကြီးကျုပ်တို့မှာသွားစရာကိစ္စလေးတွေရှိနေပါသေးတယ်။တခြားဆေးစရာကိုပင့်ပါလို့ကြီးကောင်းအောင်ပြောဆိုပြီးပြန်သွားကြပါတော့တယ်။အဲ့ဒီကလေးကတထေးကြီးဟာသားရဲ့အခြေအနေမဟန်တော့ဘူးဆိုတာကိုတီလိုက်ပြီးငါသားဟာအိမ်တွင်းမှာတည်ခဲ့ရင်လာရောက်ကြမဲ့မိတ်ဆွေတင်ကဟာအိမ်ကြီးရင်တွေကငါပိုင်ဆိုင်တဲ့ဥစ္စာပစ္စည်းပြိဘောကားတွေကိုမြင်တွေ့သားကြတော့မယ်ဒီလိုမျိုးတွေးတော့မိပြီးရဲ့နောက်သားမသေးခင်မှာအိမ်ပြင်လွင်တီးခံပြင်ကိုထုတ်ထားလိုက်ပါတော့တယ်အဲ့ဒီညာဟာတပြေးပြေးကုန်လွန်လို့မိုးတောက်ရံရောက်တဲ့အခါကျတော့ဂေါရမမြတ်စွာဘုရားရှင်ဟာကယုဏသမဘက်ကနေထတော်မူပြီးကဲတင်ရမဲ့သူတွေကိုကြည့်ရှုတော်မူတဲ့အခါမထကုံတလီတထီးသားကိုမြင်တော်မူပါတယ်။နနတ်မိုးတောက်တဲ့အခါဤသူတို့သားဟာငါ့ကိုမြင်တွေ့ပြီးပူဇော်ထိုက်သူကိုပူဇော်ခြင်းအမှုပြုခဲ့မယ်ဆိုရင်တာရိန်တာနတ်ပြည်မှာနတ်စည်းချိန်ချမ်းသာကိုခံစားရပေလိမ့်မယ်လို့
မြင့်မက်ပြီးတဲ့နောက်မှာတော့သရဝဝေနီယအပေါ်ဘျူနာတရားကြီးမတော်မူတဲ့မြတ်စွာဘုရားရှင်ဟာတန်ဃာတော်အပေါင်းကိုချန်ရန်လို့တာဝတိပီတွင်ကိုဆုံးခံကြွဝင်တော်မူခဲ့တယ်။အာဒိဏပုပ္ပကတထေးကြီးရဲ့အိမ်ရှိကိုရောက်တော့ရောင်ကြီးတော်တွေကိုလှတ်တော်မူလိုက်တဲ့အခါမထကုံတလီတထေးသားဟာရောင်ကြီးတော်လာရာကိုလှမ်းမြော်ကြည့်မိသွားတယ်။အဲ့ဒီအခါဘုရားရှင်မှန်တည်သွားပြီးဘုရားရှင်ကိုလဲလျောက်နေရကနေလက်အုပ်ချီမိုးပြီးချက်ခိုးပူဇော်ရင်းဘုရားရှင်အပေါ်ကြည်ညိုစိတ်တွေနဲ့ပဲတည်လွန်ခဲ့ပါတော့တယ်။မထကုံတလီကဘုရားရှင်ကိုပူဇော်ထိုက်သူအဖြစ်သိရှိပြီးကြည်ညိုသဒ္ဓါစိတ်နဲ့ပူဇော်ခဲ့တာကြောင့်တာဝရိန်နာနတ်ပီကယူဇနာ၁၀ရှိနတ်ဗိမ္မာမှာနတ်သားဖြစ်သွားခဲ့ပါတော့တယ်။ဒါဟာပူဇော်ထိုက်သူကိုပူဇော်တဲ့မင်္ဂလာကြောင့်ကောင်းမြတ်တဲ့အကျိုးရလဒ်ကိုရရှိခံစားခဲ့တဲ့တာရကတစ်ခုပါပဲကွယ်နောက်ထပ်တင်ဆက်ပေးမှာကတော့ကိုနေရနဲ့ကိုဒေသဆိုတဲ့ပုံမြင်ဇဝတ္ထုလေးပဲဖြစ်ပါတယ်ရှင်လွန်လေပြီးတဲ့အခါကဟေမွေနာအရက်မှခတိယာလို့အမည်ရှိတဲ့ငှက်တောက်လောက်အမျိုးအစားငှက်ကလေးတစ်ကောင်ရှိတယ်သူကျင်းတဲ့ကြဆားတာကရှားတော့အရက်သေးတာမှာပေါ့သူမှာအဆွေခင်မွန်းဖြစ်တဲ့ငှက်ကလေးတစ်ကောင်လည်းရှိရဲ့ကလန်ဒါလို့အမိရာပြီးငှက်တောက်လောက်အရွယ်ဝင်ပဲဖြစ်တယ်သူကျင်းတဲ့ကြဆားတာကတော့ကတိတော်လက်ပံတော်တို့မှာပေါ့တနေ့မှာတော့ကလန်ဒါဟာသူကျင်းတဲ့ကြဆားတဲ့ကတိတော်လက်ပံတော်ကနေရှားတော့အရက်မှာကျင်းတဲ့ကြဆားနေတဲ့ခတိယာထံကိုအလဲလာခဲ့ပါတယ်ဒီတော့ခတိယာလည်းရှင်လန်းဝမ်းမြောက်စွာနဲ့ငါရဲ့အဆွေခင်မိုးဟာငါထံကိုအလေအပတ်လာရှာတယ်လို့ဆိုပြီးလှက်လိုက်လဲလဲနဲ့ကြိုဆိုခဲ့တယ်။ပြီးတော့မိမိကျင်းတဲ့ကြဆားရာရှားတော့တဲ့ကရှားပင်တုံးကိုနှုတ်သီးနဲ့ပေါက်ပြီးပိုးတွေကိုထုတ်ယူလို့ကလန်ဒါကိုအခန့်ကျွေးမွေးပါတယ်။ကလန်ဒါလည်းခတိယာနှုတ်သီးနဲ့ပေါက်ထုတ်လို့ရလာတဲ့ပိုးကောင်အစာတွေကိုဝမ်းသာအားရမြင်ရှက်စွာနဲ့စားသုံးတယ်။အဲ့ဒီလိုစားတော့နေရင်ကကလန်ဒါလည်းစိတ်ထဲမှာအကြံတစ်ခုပေါ်ပေါက်လာခဲ့တယ်။ခတိယာဟာလည်းငှက်တောက်လောက်ပဲ။ငါလည်းငှက်တောက်လောက်ပဲ။သူ့ကြွေးရာကြီးပဲစားနေရတာအဆင်မပြေပါဘူး။ငါလည်းသူ့လိုပဲရှားသားသုံးကိုပေါက်ပြီးအစာရှာစားရင်ကောင်းမယ်လို့တွေးတော့လိုက်တယ်။ကလန်ဒါဟာအမျိုးတူငှက်ချင်းတူတောင်မှအစာရှာနိုင်သေးတာ။ငါလည်းဘာဖြစ်လို့မရှာနိုင်ရမှာလဲဆိုတဲ့မာမာနာစိတ်နဲ့အဆွေခတိယာအခုချိန်ကစလို့အဆွေဟာငါအဲ့အတွက်အစာရှာမပေးပါနဲ့တော့ငါကိုယ်တိုင်တဲ့လိုပဲရှာတော့မှအစာရှာဝေစားတောက်ပါမယ်လို့ပြောလိုက်တယ်။အဲ့ဒီအခါခတိယာလည်းမိတ်ဆွေကောင်းတို့ရဲ့စေတနာနဲ့အဆွေကလန်ဒသင်ဟာအနှစ်မရှိရဲ့ကတိသောလက်ပံတော်တွေမှသာကျင်းလေကျဆားရတဲ့ငှက်အမျိုးအစားပါ။ငါကျင်းလေကျဆားနေတဲ့ရှာတော့မှဆိုရင်ရှားပင်တွေဟာအနှစ်အပြည့်အဝရှိကြလေရဲ့ရှားသားတွေဆိုတာဟာအင်မတန်မှမာကျော်လှပါပင်ရဲ့တန်တော်တမရီတော်အလားမာကျော်တာကြောင့်တင့်နှုတ်သီးတွေကိုဒုက္ခပေးပါလိမ့်မယ်လို့ပြောဆိုပြီးတားမြစ်တတိပေးခဲ့တယ်။ဒါပေမဲ့ကလန်ဒါဟာနားမဝင်ခဲ့ပါဘူး။အဆွေခတိယာငါဟာတင့်လိုငှက်အမျိုးစားပါပဲ။ဘာလို့ဒုက္ခရောက်မှလဲလို့ဆိုပြီးပြောဆိုနေရကနေရုဒရထပြန်သွားရင်ခတိယာရဲ့အတုကိုယူလို့ရှားပင်တုံးကိုအနှုတ်သီးနဲ့ပောက်ပါတော့တယ်။အဲ့ဒီအခါအရှိန်နဲ့ပောက်တာဖြစ်တဲ့အတွက်မာကျော်လာတဲ့ရှားသားအနှစ်တုံးကြာကလန်ဒါရဲ့နှုတ်သီးဟာတွင်တွင်ကျိုးသွားပါတော့တယ်။မျက်လုံးအစုံလဲပြူးထွက်လာပါတော့တယ်။အဲ့ဒီမောက်မှာတော့ရက်တီမနေနိုင်တော့ပဲအရှိန်နဲ့စောင်းပြီးလို့ဥကောင်းအကွဲပြီးမြေပြင်ပေါ်ကိုဖုတ်ခနဲပြုတ်ကျသွားပါလီရော။အဲ့ဒီအချိန်ခတိယရောက်လာတာနဲ့အာယူလို့ခေါင်းထောင်းရင်းအဆွေခတိယငါဟာနှုတ်သီးနဲ့တစ်ချက်သာပောက်ရပါသေးတယ်။အဲ့ဒီလောက်ကလေးနဲ့တင်ငါရဲ့နှုတ်သီးတွေဟာတင်တွင်ကြီးကိုကျိုးရပါရောလားဒါအပြင်စောင့်မိလို့ဥကောင်းလဲကွဲရပြန်သေးတယ်ဒီအပင်ဟာစူးတွေလည်းရှိတယ်သေးငယ်တဲ့အရွက်ကလေးတွေလည်းရှိနေတယ်မာကျော်လိုက်တာကလည်းလွန်ပါရောလားငါကျင်းလဲကြက်စားတဲ့အရက်သေးတာကတစ်ပင်တွေလိုလက်ပံပင်တွေလိုမဟုတ်ပါလားအဲ့ဒါကဘာအပင်ဖြစ်ပါသလဲခတိယာလို့မေးမြန်းလိုက်တယ်အဲ့ဒီတော့ခတိယာကလည်းအဆွေကလန်တာငါနဲ့တင်ဟာငှက်အမျိုးအစားတူရင်မဲ့တင်နဲ့တင်လျော်လျှောက်ပတ်တဲ့အရက်သေးတာမဟုတ်တဲ့စီမှာတင်ကအစွမ်းပြတော့ဒုက္ခဖြစ်ရတာပေါ့တင်ဟာအနှစ်မရှိရဲ့ကတိတော်လက်ပံတော်တွေမှသာကျင်းလေကျဆားမှုတာပါယခုတင်တွေ့ကြုံကြတဲ့အပင်ဟာအနှစ်ရှိပြီးအင်မတန်မာကျော်တဲ့ရှားပင်ပဲဒါကြောင့်
tenye no di jo ya ra bo, tenye u gong le, kwe ya ra bo. Aswe galanda, lo ga ma, padu bewa, peda da wa masu, go ne da haza da pite, tenye lao bade yeti da ma ve ni ya bade, tenye baza ya bade, lo bio lai de. Kadia adi lo bio ni lo ma ve, galanda ha, masu malane, te we wing ya bade ore kwe. ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။